โอ้ยสันนับดีว่าสีจองกอกมุ่งเมงลาพิบาสีอะลงฮะพยายามยศเยรนาติยามยศเยรนาตังกามยศเยรนาเยรนามยศตัวมาดูอ่ะโยดีมยนุเลสมุวิสิโคปุโสภูมิโยมันโยครอจาโดตะกิสากาลวะปนามากุตุสีนาพิบาดูชา ฉันนี่ข้ามาสาวิตสิจินจัมมาเชิงของอัปลาปีวาชินยามจินยาจีเจนสาชินอ๋อก่อนยุชนามิงลาบ่งลุนิปิสุญญาปีนิในบรรยงจอมตุรกองลุยจินเดียวจินยันจูกูอาทุนัยยากูนิพิเวทุกข์ขัดติชงเนียมามยันในบรรลุเลมยันโสสวากุสิกูงับยมอบยุบเลยในยาบาสิ อหังบันติอิตรณีนาถาอินสาติลังธัมมัญญาสามิอนุกหังกัตวาอิลันดีธาอิบันติอิบันติทุติยัมปิ อิตรณีนาถาอินสาติลังธัมมัญญาสามิอนุกหังกัตวาอิลันดีธาอิบันติยัตติยัมปิอหังบันติอิตรณีนาถา สาธิลังอิสาธิลังธัมมัญญาสามิธัมมัญญาสามิอนุกหังกัตวาอิลันดีธาอิบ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 ันดีธาอ
Sami Dangandaranangi Sami Dudiyambi Sami Dudiyambi Damandaranangi Sami Dudiyambi Dangandaranangi Sami Bodhandaranangi Sami Dadiyambi Damandaranangi Sami Dadiyambi Dangandaranangi Sami Dadiyambi Damandaranangi Nadi pada wiravani dekhavaran dhamadiyami Nadi pada wiravani dekhavaran dhamadiyami Nadi pada wiravani wiravani dekhavaran dhamadiyami Wada we don't need the cover and the Madi Yami. Rami Raya Missa Mada Tana, we don't need the cover and the Madi Yami. Rami Raya Missa Mada Tana, we don't need
Tidrani Nathaha Pinsa Thilanda Mandarugan Kadawa Abamadi Nathambadita. ตาดนาโดนิณท่องไงชาวเซนนี่ก็จะได้เกิดท่องตัวอย่างเสียเสียพี่นี่ถ้าสมมติเราไปเจอไงเนี่ยณท่องเสียเสียคนนี้โนบิมาละนั่นสักคนนี้มันนี่ได้ดีตาจีมรับบุรุษอยู่เนี่ยยังไงอยู่วิญญาณเจียวสิเลเจ้าได้เอาเมื่อละแต่ว่าไปมันเจ้าตัวนี้ดึงเส้นจิมบาปิโลอดี เอวันมงคลมีดาสุอิตัดยาเจียมยาแต่ยาอัลลูโรธรรมะปูชาทูธรรมะตเป็นขันธ์ไหนเอวันมงคลมีดาสุอิบรรดาดานะธรรมะดานะสิบเพียงหัวใจอัตโนมัธยมยัตุอิมัตยาสกามยาอบายเตยานัสเสตุเตยาดิตนาโร ทีนี้เนี่ยว่าจะเป็นขันธ์อะไรกูสิ่งของเราได้คือสิ่งนั้นอย่างพี่ไอ้มาครุณาโกมอายุยืนกันที่จูเฟสโซอันโตวันนั้นพระนามอาทิตย์กัตถาโกยุสุปุโสจึงเป็นสัตย์ที่นี่อย่างเอาโยกันปะก็ดีฮิบิยันเป็นมียังกาลังกระนั้นดีดูเกิดอะไร เขรังกันโดโลกาฮิดายานาโทนโมมาการุณิกันตาตาโยนาโทวินิยะยาสวาตัดวาอิฉันลาสีบาลุลาดองดาคงบงคาเดชินาธาญญาจิสโนมยพยาดี กับบางคนที่ฮิบิกรีกับว่ายืดเวทินชาลูกเห็นโดนเลยอาเป็นมีอันยืดเวทได้ตาพบยาจึงหามาสอนในมาดูกาลังเลียดินเชยได้หนีกับว่าสิจารุกาลับบลูโลกาฮิดายาตัดดันโลกาอีจูสีบาโลกาอดีตโลกเอรานีอุสาอันเดชเลเองา มิได้จีมาตมีตาเนนเดชาเสนีสัญญิหูเจดีท่าเวงาด้วยสุลุงเขยโนมุโรกุกรอนดอพยาพิยันยิ่งดันจูกอัตุโดมุยาดีพิเวเขรันเลชิบเยลโลอันเดชสงเลยนโลเสวันกรอยเบมันเยโน กระดอมว่าดานันเจ็บพมยาสวายอดอมุเกียชาลีบีมหาการุณิกันตัดตัดวามยาเยวตาเกตุตนาชิกิมากรุณาเสียมเสดอมุโดตัดตัดนาตัดตัดวินิยามยาสวาตัดวาอีฉันนาสีบาลุลาดาวดาโกมังคาเดพี นาธามีญาทุสโนมยพยาอานโมโยติปยองปยองมังโกลโยวิกรโยโจสิโคจินทีอัตถุเบวันดูสินสิเมตุพิบาสีเดดี มัธยมยันดุอีอามาเดียสกามยาอบายเดียนัสเซตุวิริกัสสาบิมาทีรากาธาสุบีมัดดันเดนทาเรปาลิจันเดจันสิยันดาพิบีมัธยมยาจิโรเยอามาเดียสกาเรกุมัดดันเดนทาราเวพิบโมมัธยมยันดี อาบานเนียจอกะมิมิโรเยบอกว่าด้วยบอกว่ามีธรรมะด้วยธรรมะมีมียาโกมิมิโรเยตรินต้องมอบชิดเดชันต่างอาริมียาวีบีโรอามาเดียสกาโกสุเกจาราชิดเดโทมาเดียสุเกเรสกาเรโกต่างอาณาชาวตันเต็มบีโร
ပိဋကစာပေမှာထိမ့်သိမ့်လာခဲ့လို့ဒီကနေ့ဟာနာယူမှတ်သားခွင့်ဟောပြောခွင့်ဒီအခွင့်အရေးကြီးတွေဟာရရှိတာဖြစ်ပါဒီကနေ့အမတ်ရစကားကိုပြောတဲ့မထေမြတ်ရဲ့အမည်နာမကိုသောနာလို့မှတ်သားကြရမှာဖြစ်တယ်သာသနာတော်မှာသောနာဆိုတဲ့မထေရနှစ်ပါးရှိအဲ့ဒီနှစ်ပါးရှိသည့်အတွက်ကြောင့်ထိုနှစ်ပါးတစ်ပါးနဲ့တစ်ပါးကွဲပြားခြားနာစီရန်အတွက်တစ်ပါးကိုသောနာကောလိဝိသဆိုပြီးအမျိုးနာမည်နဲ့ခွဲပြီးတော့ခေါ်ထားကောလိဝိသအမျိုးနွယ်မှာဖြစ်တဲ့ရှင်သောနာကတစ်ပါးအခုမတရားစကားကိုပြောဆိုနိုင်ယူကြမယ်မထေမြတ်ကတော့သောနာကုဋ္ဌကဏလို့ခေါ်ကုဋ္ဌကဏဆိုတာလူတုံးကချမ်းသာကြွယ်ဝတဲ့မိဘရဲ့သားဖြစ်တော့မိဘကဆင်ပေးထားတဲ့တတောင်းကြီးဟာအဲ့ဒီခေတ်ကငွေချေးနဲ့တဂရေတန်တယ်လို့ဒီလိုပြောတာ။ဂရေဆိုတာတန်းနဲ့အထက်မှာရှိတယ်။အဲ့တော့ခုကိနဲ့ပြောမှဆိုရင်မီလီယံနဲ့ဘီလီယံပေါ့နော်။အဲ့ဒါလို့သူဒီနှစ်ဒေါင်းနဲ့ပဲအဲ့ဒါလောက်တန်ကြီးရှိတဲ့နှစ်ဒေါင်းကြီးကိုဝတ်ဆင်တဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ကြောင့်ကုဋ္ဌကဏဂရေတန်နဲ့နှစ်ဒေါင်းကိုပန်းဆင်တယ်လို့ပြောတယ်အခုဒီခဏခေတ်မှာတော့ယောက်ျားတွေနှစ်ထောင်ဝတ်လို့ရှိရင်တော့ထူးဆန်းတယ်လို့အများကထင်ကြတယ်ရှေးတုန်းကတော့ယောက်ျားတွေဟာနှစ်ထောင်ဝတ်ကြတယ်အကုန်လုံးနှစ်ထောင်ဝတ်ရကနေတဖြည်းဖြည်းယောက်ျားတွေကနှစ်ထောင်မိုးတော့မျိုးသမီးတွေသာနှစ်ထောင်ပန်းဆင်ကြတယ်ယောက်ျားဝတ်လာလို့ရှိရင်တမျိုးထင်လာကြပြန်တယ်ပေါ့နော်အဲထူးထူးခြားခြားတချို့ကလည်းစိတ်နှဒောင်းကြီးလို့ခေါ်ကြနော်ယောက်ျားတွေဝတ်ပြီးဆိုရင်နှဒောင်းနဲ့ယောက်ျားဆိုရင်စိတ်နှဒောင်းလို့ခေါ်ကြတာရှေးခေတ်ကာလကတော့အမျိုးသားမျိုးသမီးခန္ဓာကိုယ်မှာတစားဆင်ရတဲ့အခါမှာနှဒောင်းဆိုတာဝတ်ဆင်ရတာဖြစ်တယ်ပေါ့နှဒောင်းတို့နှက်ခတ်တို့ဝတ်ဆင်ရတာဖြစ်တယ်အဲ့ဒါကြောင့်မို့သူ့ရဲ့နှဒောင်းနှက်ခတ်ကခရီးတန်ရှင်ရှိသည့်အတွက်ကြောင့်ကုဋ္ဌကဏဆိုရနာမည်နဲ့သူ့မဲ့ခေါ်ခဲ့တာဖြစ်တယ်ဘဝတန်တရားကိုကြည့်လိုက်မယ်ဆိုရင်အလောဟာတန်တရားခီးသွားတယ်ကြည့်ပဲနော်အမတ်တမဲမနေပဲနဲ့ကြည့်ကြည့်ဒီနေရာဒီဌာနဟာရှေးရခင်ကာလတုန်းကတိတ်မဝေးသေးတဲ့ရှေးရခင်ကာလမင်းတို့မင်းကြီးလက်ထက်ကဥယျာဉ်တော်စိုက်ပြိုးတဲ့နေရာဖြစ်လို့ဥယျာဉ်တော်ကြေးရွာလို့ခေါ်တာမင်းတို့မင်းကြီးရဲ့ဥယျာဉ်နေတည်ရှိတယ်လို့ဒီလိုဆိုရမှာပေါ့နော်အဲ့တော့ဒီနာမည်လေးမပြောင်းသေးတော့လည်းပဲဒီနေရာမှာရခင်နေသွားတဲ့လူတွေကတော့မရှိကြဘူးအခုရောက်နေတဲ့ပုဂ္ဂိုလ်တွေကနောက်ပုဂ္ဂိုလ်တွေပဲဖြစ်တယ်သိပြီးတော့မကြသေးခင်ကာလကပဲဒီနေရာမှာပฏิပတ်တိသာသနာမှာဆွမ်းဆန်းတမန်ထင်ရှားကြော်စောခဲ့တဲ့မိုးကုတ်ဆရာတော်ဘုရားကြီးရဲ့ဇာတိချက်မြုပ်ဒေတာလည်းဖြစ်လို့လွန်ထင်ရှားတဲ့ကြီးရွာတစ်ခုပေါ့နော်ဥယျာဉ်တော်ကြီးရွာတော်လို့တတ်ထားတဲ့စကားလုံးကဥယျာဉ်ကြီးရွာလို့မခေါ်ဘဲနဲ့ဥယျာဉ်တော်ကြီးရွာလို့ဆိုတော်ဆိုတဲ့စကားလုံးသုံးတာအင်္ဂလိပ်လိုတော့ Royal Garden လို့ခေါ်မှာ။ရိုးရိုး Garden မဟုတ်ပဲ Royal Garden ပေါ့။မင်းစိုးရွာစားတွေရဲ့ဒီမင်းစိုးရွာစားနဲ့သက်ဆိုင်တဲ့အုပ်ချုပ်မှုအောင်မှရှိတဲ့ဥယင်ဖြစ်လို့ဥယင်တော်လို့တော်တလုံးထည့်ပြီးတော့ခေါ်တာ။နော်။တော်ဆိုတာပြောကြတယ်တော်ဆိုတဲ့သကလုံးဟာနေရာတိုင်းမှာတော့ရတာမဟုတ်ဘူးဟုတ်ဆင်းမြူတော်လို့ခေါ်ပေမဲ့လို့
จ็บชิวรอลูกขอรำชิวเนาะเซมิวจ้ารอเจรนาตบาพเชดีตัวจองตอตะลงเนี่ยเซมิวรอลูกขอรำเนี่ยอะไรมาตอสุรามชิเดจองเปียบยาละเนาะเอริลูตอเวนเนี่ยวิญจีวามาปัจจามีกาลากะปริวริตาตนามาเทชาภิโรอหอภโยอมตังกาวเนโมโหเสียรพระญาติปွင့်ทุปอบอลาภิธรรมอติญญานิโกเป้ทวาภิโทเสียรญีเญญูเสร็จติละเวกะนิทีอาทองกะนันนีนีทองกะนันจ่อติทีอาโมโกยิตตาควဲริปอท้องแกะตลอดเสียรญีอะโมโกเสียรโลนำเมจ่อดอเลยเวတကယ်ရတော့ဥယျာဉ်တော်ကြီးရွာကမွေးဖွားလိုက်တဲ့ဆရာတော်ကြီးတော်ဖြစ်တယ်ပေါ့ဥယျာဉ်တော်ဆရာတော်လို့မတွင်မနဲ့မိုးကုတ်ဆရာတော်လို့တွင်သွားတာဒါကတော့လူလောကမှာအမည်တွင်မှုဆိုတာအကြောင်းတစ်ခုကိုအကြောင်းပြုပြီးတော့တွင်သွားတာပဲဖြစ်တယ်ပေါ့အေးဒီလိုထူးခြားတဲ့အရာတွေဆိုတာလူလောကမှာရှိကြတယ်ပေါ့တတိထားကြမှာခေါင်းကြီးတို့တွေဘဝတန်တရာကျင်လည်နေကြလူတိုင်းလူတိုင်းဟာဘဝတန်တရာကျင်လည်တဲ့အခါမှာအခွင့်အခါကောင်းတာနဲ့မကောင်းတာနှစ်မျိုးရှိတယ်ပေါ့အခါကောင်းတဲ့ကြုံတာအခါကောင်းတဲ့မကြုံတာအခါကောင်းတဲ့ကြုံလိုက်လို့ကုသိုလ်ကောင်းမှုလှုပ်ခွင့်ရလိုက်လို့ကုသိုလ်ကောင်းမှုလှုပ်လိုက်ပြီးဆိုရင်ထိုပုဂ္ဂိုလ်ဟာထူးချွန်ထက်မြက်ပြီးအထိတ်တန်းကိုရောက်သွားအခွင့်ကောင်းအခါကောင်းကြုံရတဲ့နဲ့တမန်မင်းတတိပဋ္ဌာဘဲနဲ့ဘဝတစ်ခုဆုံးသက်သွားပြန်မယ်ဆိုလို့ရှိရင်လည်းအဲ့ဒီပုဂ္ဂိုလ်ဟာမြုပ်သွားတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်။ပေါ်ထွန်းလာမှာမဟုတ်ဘူး။ချီဒီကုဋ္ဌိကန္နလို့ခေါ်တဲ့သောနာကုဋ္ဌိကန္နလို့နာမည်ရမယ်ဒီမထေရရဲ့လောင်းလျာဘဝတန်တရာမှာဘယ်ချိန်သူရဲ့ဘဝထင်ရှားလာတော့တဏှာဘဝအဆောဆိုတာမသိနိုင်ကြမရှိဘူးလို့ပြောတာမဟုတ်မသိဘူးလို့မသိနိုင်ဘူးလို့ပြောတာเนาะအနတ်မတေကောယံတန်တာရောပုပ္ပကောတိနပညာယတိမြတ်စွာဘုရားဟောတယ်တဏှာရဲ့အဆောဆိုတာမသိနိုင်ဘူးမသိနိုင်ဘူးနဲ့မရှိဘူးနဲ့တခြားစီမသိနိုင်ဘူးဆိုတာရှိလွန်အားချင်မသိတိဖို့ခက်တယ်လို့သူဆိုမရှိဘူးပြောတာမဟုတ်တန်တရားဆောက်ဆိုတာရှိရင်ရှိဘူးတော့မသိနိုင်ဘူးဘာကြောင့်လို့အိမဓမ္မရှိဝေးနေလို့ဒါကြောင့်မို့အစဆိုတာပုပ္ပခောတိနပညာယတိစတင်ဖြစ်ပေါ်လာတဲ့အနေအထားတစ်ခုဟာတဲ့မထင်ရှားတော့ပါဘူးဘယ်တော့မှစခဲ့တယ်ဆိုတာမထင်ရှားတော့အဲ့တော့မထင်ရှားတဲ့ဘဝရဲ့အစကိုလိုက်ရှာနေမယ်ဆိုလို့ရှိရင်တွေ့လဲတွေ့နိုင်မှာမဟုတ်ဘူးတွေ့ပြန်လို့ရှိရင်လည်းအသုံးဝင်မှာမဟုတ်ဘူးဘယ်ဘဝကဘယ်လိုပဲစခဲ့စခဲ့ဘာဖြစ်လို့တော့ဆိုဘဝဆိုတာတဖြည်းဖြည်းတိုးတက်မြင့်မားလာတာနော်တိုးတက်မြင့်မားလာတိုးတက်မြင့်မားလာတဲ့ဘဝမှာအဆင်အပြေဆုံးရောက်ဖို့ရာအရေးကြီးတယ်ဘယ်တော့ကစခဲ့တယ်ဆိုတာတဲ့ဘယ်အဆင့်ကိုရောက်နေပြီဆိုတာပို့ရေးချည်တယ်ပေါ့နော်တန်တရာထဲမှာဒါကြောင့်မို့မြတ်စွာဘုရားကိုယ်တိုင်ကအစကိုရှားမနေနဲ့ရှားနေလို့ရှိရင်တွေ့နိုင်မှာလည်းမဟုတ်ဘူးတွေ့လာတော့လည်းအကျိုးရှိမှာမဟုတ်ဘူးတန်တရာဟုတ်ကလွတ်ချင်းနဲ့အသိဉာဏ်ဒူရရှိခြင်းအတွက်ဘာမှအထောက်တကူမဖြစ်ဘူးရှားရှိလာတဲ့ဘဝမှာတန်မှုရှိတာကိုလောက်တော့ဘူးပဲဒါအရေးကြီးတယ်လို့ဆိုလို့တန်ဖို့မရှိတဲ့အရာနဲ့အချိန်ကုန်ပြီးတော့ဘဝတစ်ခုဆုံးသက်သွားလို့မရနိုင်ဘူးသူပြောတာဒါကြောင့်မို့ဘုန်းကြီးတို့တွေဘယ်ဘဝကလာခဲ့တာကအရေးမကြီးဘူးအခုလက်ရှိဘဝမှာဘာတွေလုံးနေတော့ကပိုအရေးကြီးတာဘယ်ဘဝတော့ကလာခဲ့အခုလက်ရှိဘဝမှာကိုယ်လက်ထဲရောက်နေပြီဖြစ်သည့်အတွက်ကြောင့်ကြီးပွားတိုးတက်အောင်ကိုယ်ပဲလုပ်ရမှာဖြစ်တယ်အဲ့တော့
ที่เลสีบัวลียาทาเรค่ะยาสับยาเหสมมาดีอารอดีจานากุญยาละที่บัวเรียนเนบัวตัวหมดตอนนี้เอากันลุกเอาจีมาเรียขึ้นยี่จีอากุลเทียงเลยเอกุลเทียงนี่เนี่ยชินีเขาอยู่แต่มันกิจการเรียนเนี่ยต้องพิมพ์กงลุงตัวเมื่อสุรุษีที่ลุกชินีเขาอยู่สระน้ำท่าจงยิ้มจงเมลุกทุบยอดเนาะลุกรับเสจ้าวายในงานนี้จีเมื่อมาในงานมาสิเรลุยกะนั่นมองงานเสจโชว์ไปสิก็ว่ามาตั้งมองคนในท้องยอสิตั้งคนในท้องยออุ้ยสิเรลุยฮะยาสับยาเย่เดียกูนายุกันยาเรลุยว่าเป็นยาวสิไม่ได้มาเนตั้งมองงานเสจโชว์สิเรเมื่อมาพี่มาดามาไปลุยได้ลุยได้ฮะพยายามที่อารมณ์นานในใจลาสุมันนานในมุยาจีบเนาะมันนานในเนปุกุเรสาวนี้เนี่ยสาเสียชาเรวเสียชาเรนีเสียเรด้วยลุลุจาเรเนี่ยลุลียาบวายด้วยยงกันยิ่งยงยิ่งกันยิ่งเนี่ยไปที่ลุลีไทยตัวพี่น้องสมมาพวัดกูสมดัตตัวจาระพี่เดียวไปกูอุเลนไหนเนี่ยปุกุสะลุนเนรเรลุพยองลุนเนรลุโมกุเสียรพยาจีอาสุยนี่นี่นานามันเราตาเราอมพยองกันเนาะโมกุเสียรอีเดียเรนาจีเลยมันเราตาเราอมพยองละมันเราตาเราอมพยองกันเลยสักการิชิไอ้รู้ตอนนี้อะไรมาคุลูชินิกองยี่ที่คือยาสีทาเรก้างาบาลูเต็นเลยบาลูอามาเลสุระยี่จีโจเมลุเบบัวก็ลากเอระบาริลูกเอระก็ยิมชิบุทีบัวมาบาริลูกอามาสุระยี่จีเดลุอะกุจีโตนะกุติกะนะสุระทีปุกุตุมะหะลงเอระกบาตะติงกาลามาปริมุตระมัสสะพยาป่วนเนเฉยที่กว่ากันนี่นอกเปลี่ยนยีด้วยเลยกบาตะติงตะติงสุระอล้นจาเรตะกบาเรแม้ไม่ส่งไหนมุลิอะกุจิบาระกบาสอไม่ปี้เตวุลิบาระกบาไม่ปี้เตวุพยา4สุป่วนตัวบินอกแต่สุจันเตเรป่วนหมดที่กบาจีอ่ะชื่อนี่ดีเอรโลกบาบองตะติงอัถะมาป่วนตัวเรพยากะปริมุตระพยาเรเอริปริมุตระยัสสะพยาละแท้มาตูหาตัมมังปุคคุเดียวโลเวหลุผิดเดหลุผิดတော့เลยบวบวกะหลุมุตัมมุริเนี่ยลาแก่ติด้วยจังชั้นน่ะจွယ်วะเดตะทิผิดเดอ๋อตะทิผิดไตกันก้องดล่ะสอกันก้องตะทิผิดไตกันก้องดบ่ฮู้เออปริมุตระพยาผิดนี่ป่วนเนี่ยคามาตูตะทิผิดเดปริมุตระยัสสะพยาหันตาวดีสุดเลยนิบิโรมาตรินต้องนับเช่นที่นี่เขาปกุนิยาวุสิหงหันตาวดีลูกคอยตัวต่อมยามารีเอ็นูเทมาหันตาวดีลูกเช่นนี้บาลีลูกมันยิ่งเป็นส่วนน้องหันตาวดีลูกเยี่ยมมากน้องเยี่ยมมาบ้าเวเนี่ยหันตาวดีหันตาวดีเกิดดูไม่ดีลูกดูขอจาระพอน้องเอริหันตาวดีนิบิโรมาตุหาตะทิผิดปริมุตระมัสสะพยาเยตะบี้ดิหันตาวดีนิบิโรมาตะรินทุ่งนี่ถ่ายเนยหันโนรีจิเปยยันน่ะตะไต้ชื่อยันน่ะตะไต้ชื่อตะเยดอปริมุตระมัสสะพยาမြို့တွင်းကိုยันน่ะตะไต้ไล่ป่าฉายันเลยจั่วล่ะเอริจ้วนลาได้มีกวินโกหันตาวดีนี่พี่เรามาชื่อจาได้หลุไดหาผู้กวินจองได้จาตอนะอลองเนี่ยဖြစ်တယ်ตะเทหาလည်းပဲသူမျက်စိမြင်ကွင်းထဲမှာဖျားနဲ့ယဟန္တာတွေမျိုးတွေဆွမ်းကจ้วนလာတာကိုမြင်ဝါထင်တယ်ကိုယ်တိုင်ဖူးတွေ့လည်းရတဲ့အခါမှာသူများနဲ့မတူတာဘာလို့ဆိုရှင်내မှာကြည်နူးတဲ့သာစိတ်တွေဖြစ်တယ်အဲ့ဒါအဓိကကြเนาะတမားအဖြစ်မြင်းနေလို့သာစိတ်ဖြစ်ချင်မှဖြစ်တာလေဗမာပြည်မှာလည်းဆွမ်းကကြော်လာတဲ့ကိုတော်တွေမြင်ပြီးတော့သာစိတ်ဖြစ်ချင်မှဖြစ်တာဘုန်းကြီးတွေလာတယ်ဒီလောက်ပဲတွေ့ပြီးတော့ပြီးသွားတဲ့လူတွေအများကြီးပဲเนาะအကြည်ညိုသာဖြစ်တဲ့
jin ne ga chin nyu thara phit pho so a long ko khe da khe nyin de khu a lo lo bhaya mu shi de tan ga ro ri jwa la de kha ma tu kan kaung jin ga lo bhaya mu shi de tan ga go o chin nyu de sait ka le phit paw la bi lo lu ra tan na tu lout de lo di the ma mat tan de ma tha u ba lout daw so in sa le pa ka sha a tha ti lau chi bi lo yat ni de de lau phe pa no tan ga ri jwa la da myin lai de kha ma a le pe lai bi lo lau chi ni de di sait the ga chin nu de sait ne lau ka le na khu chi lai ya de di ha ba tu ku do ka mu lo lai de no a ri ku do ka mu le ha le ne de ku do la lo so ma ne ho ta ma a bi bi chin nu sait ne lau chi lai ya de ku do ha ဒီ కుదు ကောင်းမှုကြောင့်သူဟာဘဝတန်တရားအတွက်ရားစွာအထောက်အကူဖြစ်သွားတယ်။အဲ့ဒီချင်းညိုစိမ့်တဲ့ကနေပြီးတော့ရှင်တဲ့ကသရဖြစ်တာကိုကြောင်းပြပြီးတော့ဖះเจ้าတော်ထီအောင်ညနေနေလွဲတဲ့အခါမှာဖះเจ้าတော်ထီအောင်လိုက်သွားပြီးတရားပွဲကိုသွားတရားနာတယ်တဲ့တရား အဲ့လိုတရားနာတဲ့အခါမှာခုနယဟန္တာတသိန်းထဲမှာယဟန္တာတပါးဟာအဟောအပြောအလွန်ကောင်းတယ်ကလျာဏဝက္ကရဏစကလုံးအသုံးအနှုံးကစပြီးတော့လူတွေနားဝင်အောင်ပြောတတ်တယ်စကားပြောဆိုတာလူတိုင်းတတ်တာမဟုတ်ဘူးเนาะပြောဆိုမတတ်ကြဘူးအဲ့တော့ဒီယဟန္တာကအပြောဆိုအလွန်လိမ့်မှာ အတန်ကလည်းကောင်းအပြောကလည်းကောင်းသူပြောတဲ့မြတ်လူတွေနားဝင်နားဝင်သည့်အတွက်ကြောင့်ထူးချွန်တဲ့အနေထားအဖြစ်ဣတရက်ဆိုတဲ့ဘွယ်ဒူးနဲ့ရသော်ဗျာကဒီပုဂ္ဂိုလ်ချီကျူးခဲ့တာဖြစ်တယ်အဲ့ဒီလိုချီကျူးတာကိုဒီမျိုးကောင်းသားကိုယ်တိုင်တွေ့ရတဲ့အခါသူ့စိတ်ထဲမှာဘာဖြစ်လဲသူ့လိုဖြစ်ချင်တဲ့အားကြတဲ့စိတ်တွေပေါ်လာ လူဆိုတာတခုခုအားကြကြတာပဲကိုယ်မြင်တဲ့အခါမှာအားကြတယ်ဘယ်သူလို့ဖြစ်ချင်တယ်ဆိုတာလာရပေါ့နော်အဲ့ဒီမှာလဲမဟုတ်တာအားကြတယ်လို့ကလည်းရှိသေးတာနော်အဲ့တော့မဟုတ်တာတွေတော့မကြည့်နဲ့မဟုတ်တာကြည့်ပြီမဟုတ်တာအားကြပါရင်ဒုက္ခရောက်လိမ့်အဲ့တော့ကောင်းတဲ့ဘက်ကိုစိတ်ကအားကြသွားတာအားကြသွားတဲ့အခါကျတော့သူဆူတောင်းလိုက်တယ်ကုသိုလ်ကောင်းမှုတွေလုပ်ပြီးဆူတောင်းနေ ဆုတောင်းတော့မြတ်စွာဘုရားကသူ့ကိုသူ့ဆူတောင်းပြေမလားဆိုတာကြည်လိုက်တာသူ့မှာဘာရည်ချင်းနေရှိတော့ဆိုရှင်တွေကတရားကိုကျင့်တရားဆိုတဲ့သီလတရားဓမ္မနာယူမှုလို့ဆိုတဲ့တုဒ္ဒဆွန့်ကျဲလှူဒန်းခြင်းဆိုတဲ့စာကနဲ့လုံးတဲ့လုံးထိုက်တာကိုသိတဲ့ လောတဲ့နာနဲ့မလောတဲ့နာခွဲခြားသေးတဲ့ပညာဆိုဒီရေချင်းကရသူ့မှာပြည့်နေစူတောင်းပြည့်တယ်ဆိုတာအဲ့ဒီရေချင်းကရပြည့်မှာစူတောင်းပြည့်တာနော်စူတောင်းပြည့်ဖရာစူတောင်းလို့စူတောင်းပြည့်တာမဟုတ်ဘူးအထင်မှားကြနဲ့မြတ်စွာဘုရားကိုယ်တိုင်ဟောတာကရင်ထဲကဒီတရား၅မျိုးရှိဖို့လိုတယ်ဘာတယ်လဲတတ္ထာယေသီလာယေတုဒ္ဒာယေစာကာယေပြည့်နေ အဲ့ဒီငါးခုရှိလို့ရှိရင်ကိုယ့်ရဲ့ရည်ရွယ်ချက်အောင်မြင်တယ်လို့ပြောတာဆူတောင်းပြည့်တယ်ဆိုတာရည်ရွယ်ချက်အောင်မြင်တယ်ဒီပုဂ္ဂိုလ်ကလည်းပဲအားကြပြီးတော့ဆူတောင်းလိုက်တာသူ့ထဲသူ့ရဲ့တဏ္ဍာမှာအခုလိုအရေးချင်းငါးရက်ကုသိုလ်စိတ်တတ်တယ်ငါးမျိုးစလုံးပြည့်သည့်အတွက်ကြောင့်သူ့ဆူတောင်းပြည့်လိုက်မယ်ဆိုပြီးမြတ်စွာဘုရားကဘာတသိန်းကကြိုတင်ပြီးတော့ဟောခိန်ထုတ်လိုက်တယ် အနာကဟောကိန်းထုတ်တယ်ဆိုတာခဏခင်မှလည်းနားလဲဖို့အခြေအနေတခုပါခဏခဏဟောကိန်းထုတ်နေတာလေးကြားကြမှာပေါ့ပင်လယ်ထဲမှာလေအားရှန်နီဝန်းကြီးတခုဖြစ်နေတယ်မုန်တိုင်းဆင်နေတယ်ဘယ်နေ့မုန်တိုင်းဝင်မယ်လို့ကြွတင်ဟောကိန်းနေမထုတ်ဘူးလားထုတ်ကြတယ်နော်ဖိုကတ်အဲ့ဒီကြွတင်ပြီးတော့ဟောကိန်းနေထုတ် အဲ့ဒီကြိုတင်ပြီးဟောကိန်းထုတ်နေတာဘာကိုကြည့်ထုတ်တာတော့
နောင်မဖြစ်မဲ့ဟာခုဘာကိုကြည့်ထုတ်တာလဲဖြစ်ပေါ်နေတဲ့ပစ္စပန်အခြေအနေတရားကိုကြည့်ပြီးဟောပေးထုတ်တာအခုဒီပုဂ္ဂိုလ်ဟာတမ်းမှန်လူသူလိုဖြစ်ခြင်းလို့အားကြတာမဟုတ်ဘူးသူစိတ်ထဲမှာသန္ဓေဝိရိယဝိမန္တစိတ်ဓာတ်ဆိုတဲ့သန္ဓေဟာအလွန်ကြီးမားတယ်တကယ်ကိုဖြစ်ခြင်းလားခဏရခဏလိုချင်တဲ့အထိအောင်သန္ဓေအပြင်းထန်အဲဒီသန္ဓေစွမ်းအားနဲ့သူ့မှာရှိတဲ့အရေးချင်းတွေကိုကြည့်ပြီးမြတ်စွာဘုရားဧကနိဒာဖြစ်မယ်ဆိုတာဂေါတမဘုရားအလောင်းသူ့ဝိရယသိဘွားကဗျာဒိပေးတယ်ဆိုတာလေဒီအခြေအနေတွေကိုကြည့်ပြီးနော်ပစ္စဘန်အခြေအနေကိုကြည့်ပြီးတော့နောင်ဖြစ်ဖက်ဟာပြောလို့ရတယ်ဆိုတာခဏခေတ်ကလူတွေတောင်ပြောနေကြတာပဲပြောနေကြอ๋อกะลีเตี่ยวอะแยแท้มาจ้องมามันไม่ได้ผู้จ้องเล็ดแต่มีบาสกานามท่องดีกะลีเราจีนเนาะไม่มาเว้ยပြောจ้ะตะเกเลผิดอ๋อกะลีอ่ะเล็งๆมาๆนี่จ้องมามันเนี่ยดีกะลีอ่ะเราจีนจีบ้างมาเว้ยอ๋อฮ้อเก่งทุบตาดิฮ้อเก่งทุบเตะสอปิสุปันก็จีบิทุบเอริดีฮ้อเก่งนี่ก็ล้วยจินล้วยเล่อูတခါတလေမုံတိုင်းဝင်လေပဲလို့ဟောကိန်းကပြက်ချင်းပြက်သွားတဲ့ထပ်သေးတယ်ပေါ့မြတ်စွာဘုရားဟောတဲ့ဖြာဒိတ်တော်လို့ဆိုရဲဟောကိန်းကတော့ဘယ်တော့မှမသွားတာမရှိဘူးမင်္ဂလာချင်းဒါကြောင့်မို့ဒီမျိုးကောင်းသားကိုဂေါတမဗုဒ္ဓပွင့်တော်မူတဲ့ခါမှာကလျာဏဝက္ကရဏစကားပြောစကားအပြောကောင်းအတန်ကောင်းအရွတ်ဖတ်ကောင်းတဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်အခုခေတ်လဲအတန်ကောင်းလို့အရွတ်ဖတ်ကောင်းတဲ့ပုဂ္ဂိုလ်တွေရှိတယ်လေ။နော်။တချင်းဆိုတဲ့ကားလဲလူတိုင်းကောင်းတာမှမဟုတ်တာအတန်ကောင်းတဲ့လူကောင်း။တရားဟောလဲလူတိုင်းအတန်ကောင်းလို့ဘုန်းကြီးတို့ဆိုအတန်ကောင်းတာမှမဟုတ်နော်။အတန်ကောင်းတဲ့ပုဂ္ဂိုလ်တွေရှိတယ်လေ။တာယနာပျော်ပွဲတဲ့အတန်ကောင်းじゃ။နော်။လူတိုင်းမကောင်းဘူး။အဲ့တော့သူကအတန်ကောင်းအဟောကောင်းဆိုတာဖြစ်လာ။အဲ့ဒီလိုဖြစ်လိမ့်မယ်လို့မြတ်စွာဘုရားဖြားလေးပေးလိုက်တယ်။နောက်60တက္ကမနောက်ရောက်တဲ့အခါမှာဝိပဿနာတီးဆိုတဲ့မြတ်စွာဘုရားပွင့်တယ်။အဲ့ဒီမှာလည်းပဲသူကဝိပဿနာမြတ်စွာဘုရားပွင့်တဲ့အခါမှာလူဘွားရဖရာတရားတော်နားတဲ့အခါယင်းထဲကသရဖြစ်ဖြစ်ပြီးတော့ယဟန်တော်ယဟန်ဘွားဝင်ရောက်တယ်။ဘုန်းကြီးဝတ်တယ်ပေါ့။အဲ့ဒီဘုန်းကြီးဝတ်တဲ့အချိန်တုန်းကသူဘာကောင်းမှုလုပ်ပေးတော့ဆိုတခြားမဲ့မယားအကုသို့ကောင်းမှုမဟုတ်ဘူးယဟန်တစ်ပါးကိုသင်္ကန်းချုပ်ပေးခဲ့တယ်နော်ဘုရားဝဆလုပ်ပေးဘုန်းကြီးတစ်ပါးရဲ့သင်္ကန်းကိုသူချုပ်ပြီးတော့ပေးခဲ့တယ်ဒါသူလုပ်ခဲ့တဲ့ကုသို့ကောင်းမှုတွေတခုပဲဒါပဲသူကနောက်တစ်ခါဘုရားသခင်ဘုရားပွင့်ပြီးနောက်ပိုင်းမှာဘုရားမပွင့်တဲ့ခေတ်ကာလတွေကြုံတယ်ဘုရားမပွင့်ဘူးဆိုရင်ပိစိကဗုဒ္ဓဆိုသူတော်စင်သူတော်မြတ်တွေရှိအဲ့ဒီလူဖြစ်တဲ့အချိန်မှာပိစိကဗုဒ္ဓရဲ့တပါးရဲ့သင်္ကန်းကိုသူကချုပ်ပြီးတော့လှူခဲ့ပြန်မှုတယ်ဒါသူကုသိုလ်လေးတွေဖော်ပြထားတာเนาะအဲ့ဒီတုန်းကလည်းပဲသင်္ကန်းပိစိကဗုဒ္ဓကိုသင်္ကန်းချုပ်ပြီးတော့လှူခဲ့တယ်တဲ့အဲ့ဒီကုသိုလ်ကောင်းမှုတွေရဲ့ပို့ဆောင်ချက်အကျိုးပေးချက်အနေနဲ့ဂေါတမမြတ်စွာဘုရားပွင့်တဲ့အခါမှာအဝန္တိတိုင်ဆိုဒီမိစ္ဆဝရိတာထဲမှာမပါဘူးမိစ္ဆဝရိတာရဲ့အပြင်ဘက်ကုရရကရဆိုတဲ့မြို့မှာတထေသာဖြစ်တယ်သူကသူ့အကြောင်းကတော်တော်ထူးခြားတယ်သူ့အကြောင်းကတော်တော်ထူးခြားတယ်ကုရရကရဆိုတာနေကမြို့တစ်မြို့လို့ဒီလိုပြောရမှာအဝန္တိတိုင်ဆိုတာလည်းပဲဟိုဝိလန်တဲ့ဒေသမှာရှိတဲ့တိုင်းမျိုးတစ်မျိုးပေါ့နော်ဒီမေဇိုရစာရီနဲ့မြတ်စွာဘုရားနဲ့ယဟန်သံဃာရီမြတ်မြတ်ဆသာရောက်တဲ့ပေါ့လေးရှိတဲ့ပိစိမဒေသမဟုတ်ဘဲနဲ့မိစိမဒေသရဲ့အပြင်အဝန္တိတိုင်းဆိုပြောရမယ်ဆိုရင်ခုခေတ်ဆိုရင်ဘုံမေဘက်မှာလို့ထင်ရအိန္ဒိယနိုင်ငံအနောက်မြောက်ဘက်မှာဘုရားကြီးရတော့နဲ့လှမ်းကွာတဲ့ထေတ္တမှာသူကအဝန္တိတိုင်းဆိုရှင်အဲ့ဒီတိုင်းမှာတထေတ္တဖြစ်တယ်သူဇလန်းလေးကထူးခြားပုံလေးတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့ကြည့်သူ့အမေကမေတော်ကဘယ်ရတုတော့
ตู้เพกะเพยยะตารอโกกะเลจัญญะพะมันเนาะพ่อยี่รุขมี้รอเนเมรอยี่อ่ะขมี้รอกะห่มมงยั่วกะชีวิรุงสระยั่วกะเมรอยี่จะรอโหมริยะเยเหมี่ยวสิงกูสระမျိုးနယ်ထဲမှာရှိတဲ့တောရွာလေးတရွာဘယ်လိုလုပ်ပြီးတော့အကြောင်းဆုံးရတယ်လဲเนาะရှင်မြေတ္တအားဖြင့်လည်းဆက်ဆက်နေတာမဟုတ်ဘူးမဆက်ဆက်ဘူးဒီဥယျံတော်ကျေးရွာမှာလည်းရှိနေကြမှာပဲเนาะရှင်မြေတ္တဝေးလံမိမယ်လို့အကြောင်းဆုံးနေကြတာလည်းရှိအဲ့လိုပေါ့အဝန္တိတိုင်းကုရတခရပြောကတထေးကရာဇဂျူမျိုးကတထေးသမီးတယောက်နဲ့အိမ်အောင်ကြအဝေးကြီးပဲရာဇဂျုံနဲ့ကုရတာခရနဲ့အဝေးကြီးအဲ့ဒီကနေပြီးတော့အိမ်အောင်ကြသွားကာလီတဲ့အဲ့ဒီအမျိုးသမီးကကာလီဆိုတဲ့အမျိုးသမီးဟာကုရတာခရဆိုတဲ့တောမျိုးလေးကတထေးသားနဲ့သွားပြီးတော့အိမ်အောင်ပဲကြအိမ်အောင်ကြတော့ဗမာပြည်မှာတော့အမျိုးသမီးကယောက်ျားလေးကအမျိုးသမီးနောင်လိုက်တာများတပါးကြည့်ရတယ်ဘမပြေမှာတော့နော်အမျိုးသမီးကလိုက်တာလည်းရှိဘမပြေမှာတော့အမျိုးသမီးကမျိုးသားနောင်လိုက်တာရှိတယ်အမျိုးသားကမျိုးသမီးနောင်လိုက်တာရှိတယ်အိန္ဒိယနိုင်ငံမှာတော့အမျိုးသားနောက်ပဲလိုက်ရတယ်အမျိုးသမီးနောင်ယောက်ျားလိုက်တယ်လို့မရှိဘူးဒါသူတို့နော်အဲ့ဒါကြောင့်မို့အာဝါဟဝိဝါဟဆိုစကားလုံးရှိဗမာရိလည်းသုံးလေးရှိပါတယ်အာဝါဟဝိဝါဟထိမ်းမြန်းမင်္ဂလာလို့ပဲသိကြတယ်အဲ့ဒါကိုသေချာမှတ်ထားဖို့ရအာဝါဟဆိုတာဘာလို့ဆိုရင်သရုသားဘက်ကသရုသမီးကိုလာခေါ်တာအာဝါဟလို့ခေါ်တယ်နော်သရုသမီးသရုသားဘက်ကသရုသမီးကိုလာပြီးတော့ခေါ်တာသရုသားအိမ်ကိုခေါ်သွားတာအာဝါဟလို့ခေါ်ဝိဝါဟဆိုတာသရိုသမီးရဲ့မိဘတွေကသူတို့သမီးကိုသရိုသားအိမ်ပို့ပေးရတာဝိဝါဟလို့ခေါ်တယ်။နှစ်ခုစလုံးကသရိုသားအိမ်ကြီးပဲအကုန်လုံး။နော်။အခုတိုင်းအဲ့ဒါလောက်တာဟုတ်ကဲ့လားမသိဘူး။စာထဲမှာအဲ့ဒါလိုပါ။နော်။အာဝါဟဝိဝါဟမင်္ဂလာဆိုတာအဲ့ဒါပြောတယ်။နော်။သရိုသမီးကိုသရိုသားအိမ်ပို့တယ်။ဒါတစ်ခုသရိုသမီးကိုသရိုသားအိမ်ခေါ်ယူသွားတယ်ဒါတစ်ခုအဲ့ဒါနှစ်ခုပေါင်းဆက်ပြီးအာဝဟဝိဝဟမင်္ဂလာလို့ခေါ်တယ်အဲ့တော့ဒီယန္တာလောင်းရဲ့အမျိုးသားရဲ့အဖေကကုရတာခရမျိုးကအမေကရာဇဂျိုကအဲ့တော့အမေလုတ်တဲ့ကာလီဆိုတဲ့အမျိုးသမီးဟာကုရတာခရကိုလိုက်သွားအဝဟဝိဝဟမိသားစုကကုရရကရကိုပို့ပေးရတယ်ဟိုဘက်ကလာခေါ်သွားတယ်အဲ့ဒီရောက်သွားတယ်အဲတော့ရသားကြတော့သူတို့အဲ့ဒီကာလီဆိုတဲ့အမျိုးသမီးဟာတရေခလာတဲ့အခါမှာအဲ့ဒါပဲအချိန်နှုန်းလို့ဆိုလို့ရှိရင်လောကမှာမြတ်စွာဘုရားပွင့်ပြီးတော့ဣတိပတနာမိဂရာဟောတော်မှာတပည့်စัจတရားဟောပြီအဲ့ဒီတပည့်စัจတရားဟောတဲ့ညမှာတပည့်စัจတရားဟောတဲ့ညမှာအဲ့ဒီကာလီဆိုတဲ့အမျိုးသမီးကကိုယ်ရလာတဲ့အခါမှာမျိုးသမီးတွေရဲ့ထုံးစံသားသမီးမွေးဖွားလို့ရှိရင်မိဘအိမ်မှာပြန်မွေးလေးရှိတယ်ခုတော့ဘယ်လိုမွေးကြတယ်တော့မသိဘူးအမေဖေးအိမ်ပြန်မွေးကြတာများတယ်ဟိုယောက်ျားအိမ်ဘက်ကမမွေးဘူးမိဘအိမ်ပြန်ရတာများအဲ့တော့ကာလီဆိုတဲ့အမျိုးသမီးဟာကိုယ်ရလာတဲ့အခါကျတော့မိဖွားဖို့အတွက်ရာဇဂျုံမျိုးပြန်လာပြန်လာပြီးသူ့မိဘတွေကလည်းချမ်းသာတော့အဲ့ဒီမိဘအိမ်မှာချမ်းချမ်းသာသာနေရင်ရက်လာစေတာကိုစောင့်ဆိုင်ပြီးတော့မိဖွားဖို့စောင့်ဆိုင်နေတဲ့အချိန်မြတ်စွာဘုရားကဣတိပတနာတော်မှာတရားဟောတယ်တပည့်စัจတရားစပြီးတော့ဟောတရားဟောတဲ့အခါမှာဒီတာတာဂိရနတ်နဲ့ဟိမဝတ္တနတ်ဆိုဟိမွန်တာတောင်မှာနေတဲ့
tông sông nà chi gà tờ ưu. Ta ta ghi ra sợi tông mà đi thay nên nà gà tờ ưu. Tư rô nà ưu gà ta nghe chân đi. Hô bò rô mà lấy dàm chế khe ra sợi. Ta nghe chân đi chân. Ta nghe chân đi chân đi. Mẹ sẽ chả hô rê nhà mà thư rú cha cha hi mô đà mà tò đi tò bà nì bọn lại đà. Mùi chạy nè ông bọn. Hi mô đà đà thông lô, đà rô lô, mùi chạy nè ông bọn. Thu cha nè. Ấy mà ta đang ghi ra sợi đó gà đó. Nhất sau giờ thì anh hỏi đấy, ít thì biết thế nào rồi nên ní bông nhá. Thì bây giờ giờ thì anh hỏi mẹ sau đó là đi về mà thu thu cha cha đến nơi mới đi về luôn. Thì anh hỏi vì sau đó ta đang ghi ra nà chi à, ta đang ghi nà chi à, toa vì đó. Thì bây giờ giờ nhà mà toa thì anh nà. Xin con đi nhà rồi thì anh hỏi nữa chứ toa nà. Na yên na yên nga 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 phải không lùm nhau, tự nhiên mình trả lời được đấy, từ đó luôn, từ đó luôn, nó khai gì thì cứ luôn, ô ông chết chết này, nhớ sao vậy, để họ là lán nản đi chả, chỉ mà phóng sát sĩ cái này, nãy phóng tiền chỉ chút đang quên để bồi gì mà ngã từ ngày chỉ mà bay ra đi chén số bi, ta đang nghĩ nãy cái này bi rồi, hi vọng mà đàn nãy của tôi khó mấy số bi là tôi ra, nhớ, hi vọng mà đàn nãy chỉ là lấy về, hi vọng đàn đâu mà tôi đi thì bản mình này quen bị rồi, lông gấu la ba bị rồi, hóa ra là vì này gì rồi, lông gấu la bị, đâu bản này này mới chạy, ngã từ ngày trên khó bị rồi, biểu với ra thoát nhau, từ ngày trên bé nhau này rồi, toa khó mấy rồi, tôi lại thoát rồi, từ lúc mà lại toa đấy là nhau gì đấy đấy, nó, toa trên à toa luôn bây giờ vũ công nghệ mà nắp bộ mình mà này gì, ấy rồi. Tôi lại làm công sĩ thì mà xin mà làm công là đi lên sĩ công sĩ này. Lúc gì mà nó cắt đi ăn làm sĩ này. Ông bà nó. Ê công như mồm tỏa này khả mà này. Tôi rồi tỏa trên này sĩ này. Phía tăng tỏa lùm nhau. Ở cuối khi lý nhìn này sửa ra lấy tiêu đuổi đi. Phía trên này này phía lùm nhau. Tôi lên này tôi tỏa. Nó. Phía lãnh nhau ngã tỏa à mê sửa ra. Em nhớ rằng thử em bố đi à. Chỉ hát nhìn đâu mà phía trên này này phía lùm nhau ngã tỏa. Phía lãnh nhau ngã tỏa này bà lâu ngã. Thì bị em nhìn vào cái đó mà sao còn nó quá thấy chậu này thế, cái đó nát đi là cái đi bông ra mày, từ lúc này học khi mà đã đóng anh đi, từ từ ngày trên của lá khô, khi mà đã nát gì à, nhau cái này đóng lại cái này, ta đang nghĩ là cái đóng anh đi bị rồi nhau toàn, về mà sau nó rồi ra sẽ chịu nhiều bỏ mà, cá li rú đi thay nè, ta thấy ấy. Kali sura tu mi ba ai a po de re ma tru ne yau song ba cha a lo song ne a kha cha lo ta nge chin be toa ni da ro nga ga min lai sha ni da ho wa le nga ro hi mon da ma tait la ba ni de min ma lo ma la ro min go la kho ra ta ta gi ri na ga le be nga min go lai sha na di ni tong lo ga thu ra mya so mya da ba sa cha ti ya ho de min ma lo ma la ra ro ta ri ma cha bu la ne so bi sau khi biểu ra đấy cả, hi mau đàn na cả, từ đó là phụ nữ của là để bộc lộ số, hi mau đàn na chỉ là mi mi đấy, nếu mà mau mi à, phía này biểu đấy, ấy phía số để bộc lộ blue gì trên này xì đông số đi, phía cháu mi là, ấy lúc con người nhà ngã sau khi biểu ra đàn này của kali số để, em yêu thầm mi hà cô em cô em gì mà này con người nhà ngã sau khi biểu ra thì hóa số là số đó anh ấy nghe ai để giá thì lúc khó này bù để giá thì đó mà bù bị là hạ tâm nhà ai để giá thì số đó liên nhân khám mô số bị đó tu đại luyện biên mô mà ồ lý đạo viên ấy mà thoát bị đó đi đó sự khác biệt là cha và đệ số bị nát sai thọ à bỏ yang ngã sự khác biệt ở nơi đây nát thọ đại học cả lưu à đại bồ tát sự khác biệt là nát thọ ở đâu lưu về bồ tát sự khác biệt là cha tôi biểu hiện như thế cả, phải ác ngôn, đấy ác ngôn, đang ác ngôn thì phải tu nát sai, thao yên này, tôi đã bảo phải tu ra, ai nhớ được nhỉ? Nhất là bây giờ mà chín nhiều thế, tra địa này phải biết rồi, tôi đã bảo phải tu.
แต่ยังว่าลูกมาถามว่าอย่าเช่นคนเดียร์ปีต่อได้แบบเช่นไปดูเลยเลยสิเป็นสาวกีดีเลยมาหอบผู้มีอุตมีกาลีสเลยมีอุตมีแบบเช่นถ้าไม่ทราบจะได้ยานายมาต่อได้แบบเช่นดูได้เลยกันเช่นคนเดียร์จะพาเรื่องน้าวยันน้าวยันเดียร์จะมาจันเนียหันนี่เช่นไอ้เนียมาต่อได้แบบเช่นก็มีอุตมีแต่ที่ไปถามลูกสิไม่ได้จับเนาะเช่นคนเดียร์ปีนจุดยาต่อได้แบบเช่นไรประตูร้องลูกเมฆท่าไรแม่สวยเป็นยอดมาอมเช่นไรมันเลยพี่พออีรู้ข้อท่าเลยทวีสัจจะอีมัดยามยาสุริเทมาเราข้อท่าละสิเนาะเออเช่นคนเดียร์ปีทวีสัจจะเดียวเวจีปีมาต่อเดี๋ยวพิจารณากาลีสุเรนิยมีถ้าจะมาดูอนุตตวะปตะปตานะแต่เส้นจานเนี่ยตราพิจิตรแต่ยาอดียาต่อเรื่องปกุอีเดเรบเพื่อดูปีเรกามากาลีกุระระกริกากุระระกระมิโยมาเนเรกาลีฮาเช่นคนเดียร์ปีนดูดีอันยังตัวเราบังเช็ดเดมีอุตมีเบนทวีสัจจะยามาเบนตัวเราบังเช็ดเอรีมีอุตมีกับมวยฟ้าเรต้าหาคุยต้อนนั้นสักทีนะเพื่อนละเนาะอภิเษกราชโจดาเอออภิเษกราชโจดูอภิเษกคูรรากรามีว่าดูดัตุสัลลังเลยเบนเนาะทุชาระดัตุสัลลังเอรอตุรีกุตุกามุจังตัวกาลีสุเรมีอุตมีฮะแต่ละวันพี่บีราชเจ้ามีมันมีพ่อบีรอตัวมีอุตนายเองก็เปลี่ยนตัวเลยคุระระกรามันเนี่ยตัวดาลีฮะเลยคุระระกรามันจีเลยคุระระกรามันจีรอเช่นมาเกษานาสุเรยานน่ะมาทีมีอะไรวันดีใจคุระระกรามีอุนากะปวดตะกาสุดท้องดมปับปะตะกาดูเลยขอไอ้ที่ดาวมาตรงนี้ดาวนี่ทายตัวรู้มีบาร์เองอ่ะไอ้ที่เช่นกิสัยน่าโกงไปจ้าบีเทียร์มันนายุจ้าตอนนั้นสุดเลยที่มีน่ามีบาร์เองอ่ะฉันน่ารู้เครดิตเนี่ยน่าจังซาจิวเซมยันเปิดทาร์เลยบ่ไอ้เรื่องเซมยันเปิดทาร์เลยเครดิตเนี่ยน่าจังซาจิวตัวรู้ฮะตัวฮะวัดเซนทาร์บีรอดีอายุยาวแล้วเนี่ยค่ะมาชิมากิสานาเย่ที่โหเริงก์ชิมากิสานาเย่ที่อากูนายาเร่ค่ะมาตระหนักกันดีละขายอยู่บีโร่เอริมาน้าสมัติตั้งวิกายาบีโร่ตุเชนขณะขณะตุเข็นดาวเนี่ยที่เชงกิสานาสีมาตั้งวิกาพี่บีโร่ตุฮาชิมยาโหเร่ที่อาริกูนายาเร่ค่ะมาทวีรตียาตลอดสุรุษีทีเดียร์อะไรฮะเอ้ยดีทางดูบังมันนี่เรปกุริฮะเจ้านายสวามสิบาวุตาตาลาบังเวมีรอเดียร์มาเจ้าเนี่ยจะก็อัฐมาดาเลยทีนายสวามสิบาเลยลูกเอรันลูกเสมาเกษนาโอยังผิวกันดูเส้นผิวเปรียวต้องเชิญเราตอนแรกครับฮะยังขับเส้นผิวเปรียวเลยเช่นผิวปีไรบีโร่เอรีอายะกะยะฮะเมตมาชาเรยะสอบยาเยปัญญาเชกะที่ยะนบายังขามุสุลุชิยะโนเซบาชิยามะเนโซอุปิเสสยานะตะกวะเซบาชิยามะเอรีเซบาชิมะตาเลตัวยังขามเปกวยากุระระกะระมิยมะยะฮะเซบามะชิอูมะชิโรตู้ยังขันไปรู้ไม่เอาต้องนี่เราสงสัยจ้าฉันนี่จ้าละได้ขามาต้องนี่เราสงสัยไปมาตู้หายฉันพี่กูยาวตัวเลยเป็นแบบมันแค่แค่ยังเนี่ยมาตู้หายฉันพี่อะไรกูยังยี่วัวทาร่าต้องนี่จ้ามาตู้ยังขันไว้ยังเอรีน้ามาที่ตอนน่ะสุดเลยปกุมยังฮะตู้วิเศษเสียพี่เด็กกิสานะมาเที่ยวขึ้นดาวเนี่ยเสียพี่ขึ้นอยู่ไม่สวยทีวีโรยาสาวพี่ก็มาผู้บุบจ้าตาจ้าวเลยพี่ก็ผู้เจเน
พยาผู้มีเจเนแต่จะมุ่งวิโรคุณมีวาลุเอริเชมันยศพยาดาวที่มีมาเตรนต้องตุขันดาวมีโรยศพยาสิงตุอุเบเจเสียชิมาเกษนาคุณมีอะไรเด็กมาดาวที่มีจอดตัวตุเสียกับมาไรเดที่มากับยันต่างอาชาเดไม่โหยาวลุชินยศพยาสิขันดาวเงตั้งอาเซบาร์เนี่ยบีโรยังขังไว้ยามละงาบาลเนี่ยยังขังบีโรยามละอะไรขึ้นอยู่พยาสิขึ้นดาวเนี่ยน่าดีค่ะกูเรากราดูอวันที่ท้ายสุราค่ะมีจีก้าไม่ทำมาจันเนี่ยเนี่ยมีจีจันเนี่ยข้าจารย์แต่ลัวพนักเลสีลูกมาลงลาวูได้จมูกอลัวอัตถมีอาเนี่ยพนักกูมีสอบยาคุณบิวว่าหรือเป็นคนดาวเหรอเนี่ยเราจะคือว่ากูเรียกอะไรอาวุธที่ใจน่าเลยฮะสีใจเดสีโชจาเลยแต่นี่ตรงนี้ก็โชจาเลยถ้าจะว่าลูกยานอะไรไม่ใช่แบบนี้ตามมาส่วนน้องตัวสังเกตมาจะขาโชเว้นไปละนี่ทำไม่โชอ่ะสอบยาจริงนะท่านยานนี่สังเกตนะครับพอมาพี่ก็พูดยี่ดีว่าลูกชัวนะรู้สึกไม่ใช่ว่าดีตามเขาลูกชัวเนาะสังเกตมาจะขาชัวมีอะไรไม่ชัวไอ้เรากูอวันที่ตั้งงานยังเด็กอ่ะยี่ชัวละใจเด็กแต่จะมองดูนี่ได้ยี่ชัวไปเวลาพยาศิขุนดาวเหรอเนาะจะคือว่าเนาะไม่ใช่ว่าดีตามมาเมียพยาเลยต้องมีอยู่ตลอดอวันที่ใจมาสุรศิษย์ตีนเวโกต้องอยู่เลยดาวตีนเวโกต้องอยู่โนยามาลาถ้าเลยไม่ใครน่าจะกัดดีมาลูเรก้ามีหม้อเมื่อก่อนมาสีเลยมีหม้อมาสีเลยยันบาร์ชันอับีเมื่อก่อนก็ยังหงุดหงิดลันลูเรสิจาร์เลยเนี่ยลันลูเรข้ามาเมื่อสักอย่างก็ตึงหงกุลเดียวยาวเองเสียด้วยได้ทันที่ยามันรูปย่อเลยกูก็เสียด้วยไอ้ที่กูรอสิยาวอมตัวไหนมาไม่พูดแต่ตัวไหนเนาะที่เต็งงั้นฮะอาบัติเนี่ยเต็งงั้นเชื่อตัวเลยไหมไอ้เราจะมุ่งเล็บขันยันยาบุไอ้เราเนี่ยปฏิบีโรนิลันตะคุยศพยาโยนจารมุวาลุที่สุงามิโกพยานเนี่ยด้วยชาวเขยลุสุบิโรตู้ล้อไหลล้อไหลเนาะตอนน่ะกอดีกันน่ะสุริยานโนฮะอุรุเซเมชินีเลยยศพยาผู้โวสุดาวที่มีอยู่ยาวตอนยาวตอนอะไรเด็กอะดูว่าตรีตาเลยตรีตาลุยเยอะเลยมันจะมาตั้งยศพยาสิยาวดอกยศพยาก็ทุรุชาจ้าดีเสียนันเอาไม่เลยเออาการุยยังยาวลาวีตู้เตะเนียบยิบไปไล่หรือเปล่าข้าเรียนไปร้องมันเบียวเนียบยิบไปไล่เช่นนั้นก็อลองเก็บบ้านเลยนี่ครับยังไปไล่ลูกเปล่าละฮะที่กรอเนี่ยยศพยาดูนี่จะลูกเปล่าเลยสักอาเบสุบียศพยาเนี่ยก่อนหน้ากูรีเจ้าเนี่ยมาเวดูนี่ยาทั้งเก็บไปไล่เนาะที่คุยยี่ครับถึงว่าไม่ใช่พยานเนี่ยเจ้าเนี่ยนี่กูยาบ้านเอลูนี่ยศพยาก็ยาเช่นตัวเจ้าลุยมีมาเวดเรนตรงนี้ยังลาเรียกข้าจารอกคิดได้ขนาดนั้นแต่เขาจะจารีมาคิดได้ขนาดนั้นเลยบีรอกนั่นเองโซจีมีสอบยานเลยเอียทาร์ที่บุกที่ต่อเส้นต่อหน้าเลยเว้ยแต่ยาลงไอเดลุมิชิบุที่ยาไทยที่ยาแมนในด้านนั้นพิษมันเนี่ยโซโซผมไม่เลี้ยงกินเลยมั้งยาสอบยาดูต่อหน้าที่ยาสารียุสามาโอปาร์ตี้อาซารีงาฮอเรตยาริชีเดเอรารีวิยปยาซามาสุโรอัตถะกะเวตตบัง26ตกุตันนีตันดาเนมัสสบยาฮอเรตไตตุยปยาเอรารีเนี่ยปิริกะสาบีมาชีเนาะปิริกะสาบีมาชีอัตถะกะเวกิกะตุสุมัสสบยาฮอทาเรตุฏฏันนี่โกยปตอนนี้ตอนนั้นเนี่ยตั้งกางเกงเนี่ยเยอะเลยถ้าบุคคลนั้นเลยตั้งกางเกงเนี่ยพอเนาะตั้งกางเกงเนี่ยสูดดองอะไรปกติ
ရှင်းရှင်းလင်းလင်းပြတ်ပြတ်သားသားနဲ့အထက်ကဝဂိကတုတ်တန်တွေကိုမြတ်စွာဘုရားဟောတဲ့အတိုင်းသူဟာကြီးကြီးလင်းလင်းနဲ့ကာဏဂုရိတိုက်တဲ့မှာအစောကြီးမြတ်စွာဘုရားကိုရွတ်ပြရွတ်ပြလို့ပြီးဆုံးသွားတဲ့အခါမှာမြတ်စွာဘုရားကကောင်းလိုက်တာတာရုခေါ်တယ်ငါဟောတော့ငါတိုင်ပဲမင်းတလုံးတပါးတော့မလွယ်ဘူးအလုံးထပ်တူညီမြဖြစ်တယ်ကောင်းပါပြီစွာဆိုပြီးတာရုခေါ်ပြီးတဲ့အခါအခုဘနဝရပြီလေလို့မေးတော့ဝါမရသေးပါဘူးဗျာ။ဘာဖြစ်လို့လူဘွားမှာအကြာကြီးနေတာတုံးလို့ဆိုတော့တပည့်တော်သင်္ကန်းဝတ်ချင်နေတာကြာပါပြီဗျာ။နော်။တန်တရာတွေကဝတ်ထွက်ဖို့ရဟန်းဘဝမှာသင်္ကန်းဝတ်ချင်တာကြာနေပါပြီ။သို့တော့တပည့်တော်ကအခွင့်မသာလို့မောရပါဘူးလို့ဆိုတော့ရသော်ဗျာကသူ့ကိုကြောင်းပြုတ်ပြီးတော့ဥဒန်းကျူးတဲ့ခါရလေးတစ်ခုကိုရသော်ဗျာကသူ့ကိုဟောလိုက်တယ်ဥဒန်းကျူးလိုက်တယ်ဒိဋ္ဌဝါအာဒီနဝံလောကေညတဝါဓမ္မံနိရုပတေလောကမှာတဲ့လောကကြီးရဲ့အပြစ်တွေကိုရှုမြင်ပြီးတော့ဥပရိလွန်မိုးနေတဲ့အနေထားဥပရိလွန်မိုးနေတဲ့တဘာဝတရားတွေကိုသိရှိနားလည်ဥပရိကင်းတဲ့နိဗ္ဗာန်တရားကိုသိရှိနားလည်တဲ့အရိယသူတော်စင်ပုဂ္ဂိုလ်တွေဟာမကောင်းတဲ့ဘဝမှာပြုံးဝေးခြင်းမရှိကြဘူးစင်ကြယ်လိုတဲ့ပုဂ္ဂိုလ်တွေဟာအောက်တန်းကြတဲ့ဘဝမှာနေလို့စိတ်မရှိကြဘူးတန်ရှင်းစင်ကြယ်တဲ့ဘဝမှာသာနေလို့တယ်လို့မြတ်စွာဘုရားကဥဒန်းကျူလိုက်တဲ့အခါအဲ့ဒီဥဒန်းကိုနာယူရင်သူဟာရဟန္တာဖြစ်သူရောက်သွားတယ်မြတ်စွာဘုရားဟောတဲ့တရားကိုနာယူပြီးပိဋိသောမနတ္တတွေဖြစ်ပြီးတော့သူတရားဥတ္တရာများရပါတယ်လို့ပြောတယ်အဲ့ဒီအချိန်လေးမှာမြတ်စွာဘုရားကတာရုခေါ်တာကိုအခွင့်ကောင်းယူပြီးတော့အရှင်ဘုရားတပည့်တော်လာတော့ငါတပည့်တော်ရဲ့ဥပိ္ပစေဆရာကမှားလိုက်ပါတယ်တပည့်တော်တို့ယဟန်ဖြစ်ရတာပဋ္ဌံခဲခဲရင်းဖြစ်ပါတယ်အဝန္တိတက္ကိဏတိုင်းမှာယဟန်ကအမတန်မှရှားပါလို့ရဟန်းဆယ်ပါးပြည့်အောင်စုဖို့အမြဲတမ်းခဲရင်လို့တပည့်တော်တို့စီမယဟန်းအနည်းငယ်နဲ့ယဟန်းခံခွင့်ပြုဖို့တပည့်တော်လျှောက်ထားပါရစေဆိုရအောင်မြတ်စွာဘုရားခွင့်ပြုလိုက်တယ်ငါးပါးဆိုရင်ရပြီနော်အခုဗမာပြည်ကအဲ့ဒီလိုအခွင့်အရေးရထားတာငါးပါးဆိုရင်ယဟန်းခံလို့ရသွားဆယ်ပါးထိအောင်မလို့ဟိုခုတော့ပြောင်းပြန်နေဖြစ်သွားပြီဘုရားကရတန်ခါရှားတဲ့စီမှာ10ပါးလောက်အောင်ဖရာဥပဒေတိုင်းဆိုရင်မစ္စည်းပါဒေတာမှာဆိုရင်10ပါးမှာအခုလိုမြန်မာနိုင်ငံတို့လိုအပြင်ကနိုင်ငံတွေမှာဆိုရင်9ပါးနဲ့ရဟန်းခံလို့ရတယ်နော်ရဟန်းခံလို့9ပါးနဲ့ရမြတ်စွာဘုရားခွင့်ပြုလိုက်တယ်နောက်အဝန္တိတိုင်းအပြင်ကကျန်လို့အထက်လွန်များတဲ့ဖဏတ်ကိုစီကွင်ပြုလိုက်တယ်ရှောက်ထားတော့စီကွင်ပြုလိုက်တယ်အဝန္တိတိုင်းသားတွေကရေချိုးတာကိုအလေးထားတာဖြစ်သောကြောင့်နေ့စဉ်ရေချိုးခွင့်ပေးလိုက်တယ်။သားရည်နွယ်ကိုအသုံးပြုတာဖြစ်သောကြောင့်သားရည်နွယ်ကိုလည်းသုံးပေးတယ်တဲ့။သင်္ကန်းနဲ့ပတ်သက်ပြီးနီးစနစ်ကိုတော့အေးတဆင့်လှူတဲ့သင်္ကန်းတွေတဲ့။ပိုင်းရှင်ရဲ့လက်ထဲမရောက်သေးသမျှဒီနေတကိအဘမဖြစ်ဘူး။ပိုင်းရှင်ရဲ့လက်ထဲရောက်ပြီးဆယ်ရက်မှဒီဟာတွေကရက်ပို့လို့စွန့်ပြရမယ်လို့ဒီသိက္ခာပုဂ္ဂိုလ်မြတ်စွာဘုရားပြင်ပြီးတော့ပေးလိုက်တယ်ပိုင်ရှင်လက်ထဲရောက်မှသာလေတရားဝင်ဖြစ်တယ်ဆိုတာလေးကိုနိပိပေးလိုက်တော့အဲ့ဒီခွင့်ပြုချက်၅မျိုးဟာမစ္စည်းပါဒေတာမှာခွင့်ပြုတာမဟုတ်ပေမဲ့လို့ပစ္စန္တရိဒေတာတွေမှာအဲ့ဒီခွင့်ပြုချက်၅မျိုးကိုပေးလိုက်တာဖြစ်တယ်ပေါ့အဲ့ဒါဒီပုဂ္ဂိုလ်ဆူတောင်းသည့်အတွက်ကြောင့်ဆူ၅မျိုးရတယ်။သူ့မေတော်ဖြစ်တဲ့ကာလီကလှူလိုက်တဲ့ဒီကျမ်းမော်ခင်းတဲ့ခေါ်စောပေါ့ကျမ်းခင်းလို့ခေါ်တာပေါ့ဘူမထရအဲ့ဒါကိုလည်းမြတ်စွာဘုရားသရဉ်သုံးတဲ့ဒီကနဂုရိတိုက်ထဲမှာသူ့မိမေတော်ကြီးကလှူလိုက်တဲ့ကပလာကြီးကိုကျမ်းခင်းအဖြစ်ခင်းပြီးတော့လှူဒန်းခဲ့တယ်။မြတ်စွာဘုရားကိုရှ िख ိုးဝါချပြီးတော့သူဟာသူဒေတာကိုပြန်လာခဲ့တယ်ဆိုရင်ဒီသောနာကုဋိကဏမထေဟာရှင်တဲ့ကအမတ်တရားစကားကိုပြောတဲ့အခါမှာမ
ရသော်ဘုရားနဲ့သူကြုံတွေ့ခဲ့ရတဲ့အနေအထားတွေကိုပြန်ပြီးတော့ပြောတာဖြစ်တယ်ပေါ့အဲဒီမှာသူပြောတဲ့အမတ်တရားစကားတွေကိုနားထောင်ကြည့်ဖို့ဥပတံပရာသမေလတ္တာဝိမုဒ္ဓောသံမိအနာသောသောသမိဘဂဝါဒိဋ္ဌောဝိဟာရိသသဟဝတိသူဟာသူလိုချင်နေတဲ့ယဟန်ဘဝကိုလည်းရခဲ့ပြီတဲ့ကိလေသာအတော်ကင်းစင်ပြီးတော့ကိလေသာတွေကလွတ်မြောက်တယ်ဆိုတဲ့သူ့ရဲ့စိတ်လေးဟာစင်ကြယ်ပြီးကိလေသာတွေကလွတ်မြောက်မှုကိုလည်းသူရရှိခဲ့ပြီသူဖူးခြင်းနေတဲ့မြတ်စွာဘုရားကိုလည်းကိုယ်တိုင်ကိုယ်ခြားဖူးတွေ့ခဲ့ရပြီဖူးတွေ့ရရမြမကားတဲ့မြတ်စွာဘုရားနဲ့တချောင်းနဲ့တညာလုံးနေခဲ့ရတယ်ဆိုတာပီတိဖြစ်တယ်ဒါသူပြောလိုက်တဲ့အမှတ်တရစကားတစ်ခုပဲဘဟုဒေဝရတ္တိဘဂဝါအဘောကသောတိနာမိအဲ့ဒီတော့ကမြတ်စွာဘုရားနဲ့အတူနေရတဲ့အခါမှာမြတ်စွာဘုရားဟာညနှစ်သိထီအောင်လွင့်မြင်မှာထွက်ပြီးသရင်သုံးနေတယ်တဲ့။နောက်လွင့်မြင်မှာထွက်ပြီးသရင်သုံးနေဝိဟာရကုသလောတတ္ထဝိဟာရံပါဝိတိထတာ။မြတ်စွာဘုရားနေချင်းထိုင်ချင်းမှာအလွန်လိမ္မာကျွမ်းကျင်တော်မူတဲ့မြတ်စွာဘုရားဟာတော်တော်ကြီးမိုးချုပ်မှခန္ဓာကိုယ်ကြီးကြောင်းတဲ့ကိုဝင်ရောက်လာခဲ့တာဖြစ်ပါတယ်။တန်တရိတဝနာတန်ဃာတိန်သေယံကပ္ပေတိခောရမောမြတ်စွာဘုရားကကျင်းဆက်ပြီဆိုတဲ့အခါမှာဒီကောင်းမွန်မွန်ပြင်ဆင်ထားတဲ့အေခဲနေနဲ့အိဋ္ဌာမဟုတ်ဘူးအဲ့ဒီလိုအိယာပေါ်မှာအိဋ္ဌာမဟုတ်ဘူးကိုရောတိုင်းအမြဲတမ်းသုံးတဲ့နှစ်ထပ်သင်္ကန်းကြီးကို၄ခေါက်ခောက်ပြီးတော့အဲ့ဒီ၄ခေါက်ခောက်ထားတဲ့နှစ်ထပ်သင်္ကန်းကြီးပေါ်မှာခိတ္တခဏလက်ရဘက်ကိုစောင်းပြီးတော့ခိတ္တခဏအနာယူအိစတာပဲဖြစ်တယ်။မြတ်စွာဘုရားဟာတော့တန်ထရိတဝနာတန်ဃာတိန်နှစ်ထပ်သင်္ကန်းကြီးကိုခင်းပြီးတော့မှတေယံကပ္ပေတိခောရမောကောရဝနေဝမြတ်စွာဘုရားဟာကျင့်စက်တော်မူတာဖြစ်တယ်။တိဟောတိလာဂုဟာယံဝပဟိနဘယဘေရဝောဘေယံခတ်တိန်ကြောက်စိတ်ထားကြောက်စိတ်တွေခင်းသွားတဲ့ရှင်သေးတကောင်ဟာနော်ကျောက်ကူထဲမှာအေးချမ်းချမ်းသာသာအိတ်တလို့မြတ်စွာဘုရားဟာလဲဘာပေးရန်မှမရှိဘူးနှစ်နှစ်ချိုက်ချိုက်ကြီးခိတ္တခဏမိတ်မိတ်ပြီးတော့အပန်းဖြေနားနေတော့အိစတတ်အိစတော်မူတာဖြစ်တယ်တတော်ကလျာဏဝကရဏောသမ္မာသမ္ဗုဒ္ဓသာဝကောသောနောအဘာတိတတ္တမဗုဒ္ဓတိဋ္ဌာသမ္မုခာမြတ်ဗုဒ္ဓရဲ့တိုက်တွန်းနှိုးဆော်မှုကြောင့်အတန်ကောင်းအယွတ်ကောင်းအဖတ်ကောင်းစကလုံးပီပီသသနဲ့ជីជីမြမြရွတ်တက်တဲ့သောနာဆိုတဲ့မြတ်ဗုဒ္ဓရဲ့တပည့်သာဝကဟာတဲ့မြတ်စွာဘုရားရဲ့မျက်မှောက်မှာဖះဟောတဲ့တရားတွေကိုရွတ်ဆိုပြခဲ့ရတယ်ဒါသူကသူရွတ်ခဲ့ရတဲ့အကြောင်းတွေကိုပြန်ပြောပြเนาะအဲ့ဒါလို့ပြောပြီးတဲ့အခါမှာပင်ဆက်ခန္ဒီပရိညာယဘာဝရိတ်တဝါနာအစ္စတံခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့နော်ပိုင်းခြားသိရမယ်ခန္ဓာ၅ပါးပိုင်းခြားသိတယ်ပိုင်းခြားသိမှုပြုတယ်ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ငါငါဟာလို့တွေ့တာနေတဲ့တဏှာဖယ်ရှားမှုပြုခဲ့တယ်နော်ညာတပရိညာတိရဏပရိညာပဟာဏပရိညာလို့ဆိုရယ်ပရိညာ၃ဌာန်နဲ့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတဲ့အခါမှာသဘာဝတရားတွေကိုပိုင်းခြားသိမှုသဘာဝလက္ခဏာတွေကိုပိုင်းခြားသိမှုသမင်းကြလက္ခဏာဆိုတဲ့အိဋ္ဌဒုက္ခအနတ္တတွေကိုပိုင်းခြားသိမှုအိဋ္ဌတင်ညာဖြင့်အိဋ္ဌတင်ညာကိုဖယ်ရှားမှုပါဟနာနော်မမြဲတဲ့အရာသိကြရဲဆိုတဲ့ဆုံးဖြတ်တဲ့ဓိရဏပရိညာမြဲတယ်လို့အထင်ကိုစွန့်လွတ်လိုက်တဲ့ပါဟနာပရိညာလို့ဆိုခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ပရိညာ၃ရပ်ဖြင့်ထင်ထင်ရှားရှားပြတ်ပြတ်သားသားခန္ဓာတရားတွေကိုသိရှိပြီးတဲ့နောက်မှာဘာဝရိတ်တဝါနာအစ္စတံမြတ်စွာဘုရားချမှတ်ပေးခဲ့တဲ့မစ္စိမပฏิဝရာဆိုတဲ့လမ်းကြောင်းကြီးအတိုင်းသူဟာမဂ္ဂင်၈ပါးကျင့်တရားကိုတိုးတက်ပွားများလိုက်သည့်အတွက်ကြောင့်ပပ္ပုံယပရမန်တန်တေအမြတ်ဆုံးသောစိတ်နှလုံးရဲ့ငြိမ်းအေးမှုဆိုတဲ့နိဗ္ဗာန်တရားကိုတွေ့ရှိပြီးတော့ပရိနိဗ္ဗာန်ရဲ့ပရိနိဗ္ဗိတ်တတိအနာသောအာသဝတရားတွေကင်းပြီးစိတ်နှလုံးတွေနော်ကိလေသာအပူတွေအားလုံးဟာစိတ်နှလုံးထဲမှာရှိတဲ့ကိလေသာအပူခတ်သိ
ยิ่งเอวูตุยาสิกะดาผิดปาเรลุอะมัตเตยาสกาโอตุเปียวโซเจเมผิดเดบ่เตียฉิกินตุรเซนปริตะปองโนตอนะกุฏิกันนะโซเรมะเทมยะหายัสสะพะยาเนตะคณะตาตะญะตาส่งด้วยเนยาเรตุเยอะมัตเตยาเรยันตังหาเรโหเสร็จแล้วปิ๊ดเปียวโซปิอะมัตเตยาสกาโอโซเกราผิดเดนาวซ้องมาตุติแก่ได้ธรรมอเมญก็เลยเว้ยขันธ์5บาเนี่ยปัดเสร็จปิ๊ดปริญญา3ดันဖြင့်ปัญชาตีไล่ตีด้วยจังရှင်ในနှလုံးထဲမှာปูหลောင်ในกิเลสตาริอารมณ์ငြိမ်အောင်လုံးနိုင်ခဲ့တယ်ငြိမ်အောင်လုံးတဲ့นี้ก็တော့မြတ်စွာဘုရားဟောကြားခဲ့တဲ့မဂ္ဂင်7ပါးအကျင့်တရားပဲဖြစ်တယ်ထို့အကျင့်တရားတိုင်းခြင်းချံကြိုးကိုအထုတ်ခြင်းဖြင့်သူ့ရှင်ထဲကกิเลสตาริဟာလုံးစုံငြိမ်သွားပြီးအငိမ့်ထက်ကိုပြည်ပြည်ဝါသူရရှိခဲ့တာဖြစ်ပါတယ်လို့အမတ်တရားစကားကိုပြောကြခဲ့တာဖြစ်ပါတယ်ဒီအမတ်တရားစကားကိုနာယူမှတ်သားကြပြီးမိမိတို့ဘဝမှာလည်းပဲရှင်တဲ့ကအပူတရားတွေငြိမ့်အေးဖို့အတွက်သူသွားတဲ့လမ်းကြောင်းအတိုင်းရှောင်းလမ်းညမှတ်သားလည်းအပူတွေကင်းစင်လို့အေးချမ်းသာရတဲ့နှလုံးသားပိုင်ရှင်ဖြစ်မှာဖြစ်တယ်ဆိုတာကိုစီကိုစီတတိကြီးစွာထားပြီးမဂ္ဂင်7ပါးအကျင့်တရားကိုကြိုးစားကပွားများအထောက်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာဖေးရန်กว่าချမ်းသာကြပါစေတတဝါများစွာเพียงกว่าฉันตาจะบาสิมิตาจีจันต้องกาพยันยินจันจะบาสิมิตาจีจันต้องกาพยันยินจันจะบาสิเสสิจัมมาเสสิจัมมาสิฉันทาเสสิจัมมาโลยสันดะเปบาลิโลยสันดะเปบาลิเสสิจัมมาเสสิจัมมาสิฉันทาเสสิจัมมาโลยสันดะเปบาลิโลยสันดะเปบาลิธัมโมตระณปิเวทวานะวิทาตะปิตมุหะตาอาสรามราติติภาวะนิพพานังยันตุตาโรธัมโมตระโลภะโดตะโมหะสิทธังกิ่ญจ่อจีเอเตยาสีโกปิเวฑวาวันตาสิ้นปะตอกจายานาจายากุณโธจ่อวิทาตะวิปูสาญิณังกิเลสาอเสยตอกอหุตะมยารุติตมุหะตาเป็นจาเป็ดတွင်ยีมะตินตะแก้ดูกินสินล้วยเปียงไปเมี่ยวอ่องเป่ผ่องอกุญญีฮอนดูสินเสมะตุยผิดจาบาสีกุนตริอาสระมรันโอจินเลกว่านาจินเลกินตีจินเลชินดะโตติติบังกิเลสาหุปุคคติกิญญียาอเสผิดเปถะโตนิพพานันนิพพานหุขออิมุโรโตသာရောတရားချစ်ခင်စိတ်ကောင်းဝိညာသူတော်စင်များတို့သည်ယန္တုပါရမီအဆင့်ဆင့်မြင့်တယ်မြင့်၍မလင့်ပုံသေးဆက်ရောက်တော်မူကြပါစေကုန်သတည်းအရှင်ဖယားพระตบิโตโตติธรรมอติญญังยาสีมะตาเนนิพพานฉันตาโกยมอบปิณัยมาตอจาธรรมอติญญังยาสีสียังจิตตังจะละเยธรรมตะเปนสิญญ์จิปาสิญญ์จิปาปุโลจะฤปุโลจะฤอมตะทานะธรรมทานะธรรมทานะเตยอนุโรโกเตยอนุโรโกเ
เปลุจะปาโกอิเปลุจะปาโกอิยาโดเมกโกยาโดเมกโกโยติเลมยัสสวาโยติเลมยัสสวามัมมัตตาตาอายุธาเลยอายุธาเลยอาจาจะปาโกอิอาจาจะปาโกอิยาโดเมกโกยาโดเมกโกตัตตะวะวุฑุตัตตะวะวุฑุสุสุโรภิญบูชาจะปาโกอิบูชาจะปาโกอิยะนิยะคุยะนิยะคุอาทุปิโลจายะตออาทุปิโลจายะตอเตยาหอยะจิเตยาหอยะจิธัมมะเดตนาธัมมะเดตนาเตยานายะจิเตยานายะจิธัมมะตะวะนาธัมมะตะวะนาเตยาโดโกเตยาโดโกเปลุยะจิธัมมะทานะธัมมะทานะเตยาโดโกยะจิงสุโยยะจิงธัมมะปูชาธัมมะปูชากุตุสีรณะกุตุสีรณะชาวญาติโตติญาติโตติโลกขัตติโลกขัตติชุญญยามันชุญญยามันตะนิพพานตะนิพพานอจังท้องปันဖြစ်ပါစေသာဖြစ်ပါစေသာရှင်ဖျားရှင်ဖျားဤကောင်းမှု၏ဤကောင်းမှု၏ဘောဘာကကိုဘောဘာကကိုအမိအဖာအမိအဖာအဖိုးအဖွာအဖိုးအဖွာဆရာသမားမဆာ၏ဆရာသမားမဆာ၏ကဘာသူကဘာသာကဘာသူကဘာသာဒုနမြမဒုနမြမတတဝါများတို့အားအမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖြာကိုစိတ်နှဖြာချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သည်ဖြစ်ကြပါစေကုန်သည်